ကဲဒုတိယပွဲကိုအနေငယ်သာရန်နာပြီးဆက်လက်ဆက်ကျင်းပတော့တွေ့ရတယ်ဗျကွင်းနဲ့ကစားနေသလားတော့ခင်ဗျာရတယ်ဗျာနော်ခန်းကြီးခန်းကြီးခေါ်ချင်းတချင်းကန်ချင်းတွေဟာအမတန်ကောင်းမှုသိတတ်တာပါတယ်နော်ကောင်းစီကူကနော်ကောင်းစီကူကကောင်းစီကူဖယ်လိုက်နေဟိုအကြည့်ကြပါရဲ့ဒီဆိုရင်တော့ကြောက်ကြောအမတ်ဆက်လက်ရရှိပါတယ်အမတ်တူးလက်ပါကောင်းကြီးဘက်ကင်တလုံးပုတ်တာရယ်ဗျအမတ်လက်တူပါဟုတ်ပါရဲ့ဟာဟာကွဲတယ်နေပါဗျာကောင်းပါရယ်ဗျာကက်ချင်းဖန်းချင်းနေနော်ပါတယ်ဗျာဒီတော့ကောင်းကြီးတက်ချင်းတလုံးဝေးသွားရတော့ကြောင့်ကြောက်ကြောစာပြပြန်လည်းရရှိကြရယ်ဗျာကြောက်စာပြနောက်လုံးထပ်ပေါက်ရယ်ဗျာနော်မဖြီးလာပามาเลยนะครับโคลัดต้องมาเลยเนี่ยกูว่ากูมีเยอะโอเคเปียခံမယ်ဗျာနော်ကောင်းချောင်းကောင်းပြစီဦးအောင်ကြရမြရပြဗျာဟုတ်တယ်ဗျာဟာ iPhone 40 Pro Max လုံးမိုးတော့ကုန်ကျစ်နေပဲဗျာစက်လက်ရရှိလာတယ်အမတ်စစ်လက်ပါအဲ့7လက်ပါကြောက်ကြောခဏမကောင်းချင်တော့အမှန်များရှိသေးပြီ။ Okay iPhone လဲထားလိုက်တာကိုဆိုင်ဖုန်းလေးကိုဆက်ပေးပါလားနော်။ကျင်းတဲ့ထဲဝင်သွားတယ်ဗျာနော်အိလက်ဖြစ်ပဲဗျာနော်ဆက်ပြီးကလည်းကောင်းတယ်ဆောင်ကြည့်ရမယ်ဗျာနော်။အခုလည်းဆိုတော့ဒီမှာနေမှာဂုံးလေးဆော့နေတဲ့ဇာသမားတွေကများသောအားဖြင့်ကံကြီးကိုဦးစားပေးမဆောင်ပါဘူး။ကံကြီးကိုဦးစားပေးပြီးတော့ဆော့ဘဲနဲ့ဇာသမားမှုဒီက
အောက်ပြင်းမဟုတ်လားဟိုနိုင်တဲ့ဘုံလေးပြားသမားကြီးများပြားရှိတဲ့အနက်မှာဒီလိုဘုံလေးမှာအချင်းချင်းနဲ့ကန်ချင်းကိုဒီကံကိုကံဟိုနိုင်တဲ့ကောင်းတဲ့ဘွဲရှင်တော့ကျွန်တော်ဆက်လက်ပြီးတော့ကောင်းကြီးကြီးကောင်းတဲ့ဘွဲရှင်တော့နှွင့်ပေးမယ်ဗျာ like ကိုခိတ္တရန်နာပြုပါအားလုံးကျေးဇူးပါ